ားလုံးပဲမင်္ဂလာပါရှင် Unless Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာခွန်ရေးသားထားတဲ့မောင်ရီကဲနဲ့နတ်မွေရညိုးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မောင်ရီကဲတို့ဆရာတပည့်လေးခြေဦးတရာကိုတွားရင်အလုံးချောင်းချားလာတဲ့ရွာတရွာကိုရောက်လာခဲ့ပါတယ်ထိုရွာအမည်ကတောင်တိုးရွာဖြစ်ပြီးတခြားရွာများနဲ့မနှိမ့်ဆက်ဘူးထိုရွာရှိလူများမှာလျာလုပ်ငန်းလုပ်ကြပြီးတချို့ကဒင်းကုတ်သမားတွေဖြစ်ကြတယ်တနေ့မှာထိုးရွာမှာရွာသားနှစ်ဦးတောင်ပေါ်တက်ကထိန်ခုတ်ကြပါရယ်။တာထူးရေတထန်းစာရတော့မယ်ခဏနားရအောင်ပြီးမှဆက်ပြီးတော့ခုတ်ကြတာပေါ့။အေးငနေရေနားရအောင်ကွာနေမွန်းတက်နေပြီ။ထမင်းစားရအောင်ထမင်းတို့ဖြည့်လိုက်တော့ဟာမင်းထမင်းတို့တဲ့ကဆက်သားချောက်ကင်ကမှုန့်နေရပဲ။မုံဆိုးဘာကြော်စီရလား။အေးလေကွာထိုးရွာမှာမုံဆိုးဆိုလို့ဘာကြော်ပဲရှိရလေကွာ။စကားများမနေနဲ့ထမင်းစားစမ်းမှာပြင်ရှိုးရဲကိုစင်ကြည့်ရအောင်။အေးပါကွာရော့စားစား။တငယ်ချင်းနှစ်ယောက်သာစကားစားဖြတ်တော့ကထမင်းစားကြတယ်။သမင်းစားပြီးခဏနာကရှိုးတဲ့ကိုဆင်းကြည့်ကြတယ်။တာထုကနနီရေဒီနေရာကလူတွေတိတ်မလာကြဘူး။ရုံပေါက်တွေခြေပေါက်တွေအတိုင်းသားမြင်နေရတယ်။ဟုတ်ပါ။ဘာကြော်လဲဒီရှိုးတဲ့ကိုမစင်းမှုထင်တယ်။တားကောင်တွေပေါက်လိုက်တာကွာ။ဟုတ်မယ်နနီရေဒီနေရာကရွာနဲ့ဝေးတယ်လေ။တော်လေးထူတယ်။ရှူတူတူအတန်ကနာလေးတိတ်ကြည့်။တာထုကအဲ့ဒါလိုပြောကတခုခုနားဆွဲနေတယ်။ခဏကြာမှမင်းကြားလိုက်လား။တခုခုရှော့ဆင်းသွားတဲ့အတန်ကြီး။ဘာလဲမသိဘူးရှေ့ကိုဆက်တိုးကြည့်ရအောင်။ဟာငါတော့မကြားပါဘူးမင်းနားကြားမှတာဖြစ်မယ်ဆက်တိုးနေမယ်ဆိုရင်လည်းဆက်တိုးကြည့်ကွာဒီလိုနဲ့တငယ်ချင်းနှစ်ယောက်ရှေ့ဆက်တိုးကြည့်ရာတဏီယာမှာအပေများပြောင်းရှင်းနေတဲ့နေရာမှာတပိတ်လုံးခန့်ရှိတဲ့ဦးကြီးများကိုအမှတ်မတင်တွေ့လိုက်ရပါတယ်ဟာဦးအကြီးကြီးတွေပဲဘာဥတွေလည်းမသိဘူးဟုတ်ပါကွာတသက်နဲ့တကူဒီဥမျိုးအခုမှမြင်ဘူးလေလာကန်ကြည့်ရအောင်ဟိတ်ကောင်ရန်တန်းကန်လို့မဖြစ်ဘူးဘာဥတွေမှမသိဘူးတော်ကြဒုက္ခရောက်နေလိမ့်မယ်မင်းကလည်းကြောက်တက်လိုက်တာကန်မေးကန်ကြည့်မှာပါဘာလို့မှမလို့လဲကွာဒါဆိုရင်လဲကန်ကြည့်ပေါ့ငါလဲကန်ကြည့်မယ်ဒီလိုပြောပြီးတော့ဦးတလုံးစီကိုကောက်မကြည့်လိုက်တယ်ဦးကြီးတွေကပြောအီးဖြစ်နေပြီလှုပ်စီစီဖြစ်နေလို့ကန်ကောင်းလာတယ်ငနည်းရေဦးကလှုပ်နေရကွာကြည့်ပါဦးဟာကြပြီကွာတာထုကပြောရင်ဆိုရင်လက်ထဲမှာဦးကချောကျသွားတယ်ငနည်းလဲရုတ်တရက်မို့လန့်သွားကလက်ထဲမှာဦးကိုပြစ်ချပြီးတအောင်လက်မှာကျသွားတဲ့ဦးကိုလှမ်းဖက်လိုက်ရဦးနှလုံးစလုံးကြက်ဦးများပုံကျသွားပြီးတော့ဦးတွေအားလုံးကွဲသွားတယ်ဟာမွေဦးတွေကွာမွေပေါက်တဲတဲလေးတွေတောင်ဖြစ်နေပြီ။သွားပါပြီကွာ။ဟုတ်တယ်။မွေကြီးမလာခင်အမြန်ပြန်ရအောင်။လာလာတော့ကြဒုက္ခရောက်နေလိမ့်မယ်။ဦးများကွဲကုန်တာကြောင့်နှစ်ယောက်လုံးလန့်သွားကြပြီ။လာရလန်းတိုင်းပြန်လာကခုံးလက်စာထိတ်များကိုစီးပြီးရွာကိုပြန်လာခဲ့ကြပါတော့တယ်။မွေဦးကိစ္စကိုဘသူကမှမပြောဘဲနှစ်ယောက်သားနှုတ်ဆက်နေတယ်။ထိုနေ့ညမှာရွာပြန်မှမွေတွန်တန်ကျဲလောင်စွာကြားရပြီးမနဲ့လင်းကန်နေမှာငြိမ့်သက်သွားတယ်။တခြားလူများပို့တောတောင်တဲ့နေရာကြောင့်ဝေတွန်တန်ကြရတာကမထူးဆန်းမိမဲ့တာထူးနဲ့ငဏီမှာတညာလုံးမအိပ်နိုင်မဲ့မိုးလင်းပေါက်ထိုင်နေကြရပါတယ်။နေပတ်များမှလည်းအပြစ်မသွားရဲပဲရှိကြတယ်။ရွာပြမအမျိုးသမီးတဦးကရွာကိုဒေါသတကြီးကြီးကတစုံတယောက်ကိုမကြည့်နဲ့တဲ့ဟန်နဲ့ငါဥတွေကိုဖျက်ဆီးသွားတဲ့အတွက်နင်းတို့တရွာလုံးကလူတွေပြန်ပေးဆက်ရမယ်။ငါအကြောင်းကိုသိစေရမယ်။ဒီလိုပြောကရွာကိုကြောခိုင်းထက်သွားတယ်။ဒုနေ့မှရွာသားတဦးထိန်ခေါ်သွားရမှပြန်မလာလို့မိသားစုတွေကစိတ်ပူနေကြတယ်။ဒါကြောင့်ရွာသား၄-၅ယောက်ဖြင့်လိုက်ရှာရန်ဆုံးဖြတ်လိုက်ပါတယ်။ရွာနှင့်တိမ်မဝေးတဲ့တောဆက်မှာအဝတ်စားအစုပ်ပြဲများနဲ့လူရွေးတွေကိုတွေ့ရှိသွားလို့အမလီသားလေးရဲ့ဖြစ်မှပြရလေးကွယ်။ဘလို့အဖြစ်ဆိုးမျိုးနဲ့ကြုံရတာလဲ။မိခင်ဖြစ်သူမှရုတ်တရက်ထောင်းကိုလို့ကြံရွာသားတွေကအဝတ်စားအစုပ်ပြဲများကိုကြည့်ကာ။ဟင်?ဒါမနဲ့ကစိန်လောက်ဝတ်သားတဲ့အဝတ်စားတွေပဲ။ကြားနဲ့တွေ့ပြီးတော့အကိုက်ခံရပြီးကြားစာဖြစ်သွားပြီလား။မဖြစ်နိုင်ဘူး။ကြားနဲ့တွေ့တာဆိုရင်အခုလိုအရိုးတွေတွေ့နေရမှာမဟုတ်ဘူး။သွေးတန်ရဲတွေလည်းမရှိဘူး။ဒါဆိုဘလို့ဖြစ်နိုင်မလဲ။အခုတော့စိန်လာအယိုးတွေကိုမြေထဲမြုံရအောင်။ဒီလိုပြောပြီးတော့အယိုးစုတချို့ကိုမြေထဲမြုံလိုက်ကြပါရယ်။ရွာပြင်ရောက်တော့နာရီအတွက်ပြင်ဆင်ကြကစိန်လာတေပုံတေနီးကိုအမျိုးမျိုးသုံးသပ်ကြရယ်။ဖိုးပိန်ဆိုတဲ့လူငယ်လေးကညကမွေတွန်တန်တွေကြားရတယ်။ဒီကိစ္စနဲ့ပတ်သက်နေမလား။ပြီးတော့ရွာပြင်မှာအီယာမမွေရာတွေတွေ့ခဲ့ရတယ်။ကျုပ်ပြောတာဖြစ်နိုင်မလား။ဖြစ်နိုင်တယ်။မွေတွေကသူတို့တားကောင်မြို့ပြီးရင်အယိုးကိုပြန်အံထုတ်တက်ကြရတဲ့ဒါဆိုရင်အာလွန်ရွာပြင်ကိုထွက်ရင်အသွားလာတတိနယ်သွားကြဟဲ့တယောက်တည်းလည်းမသွားကြနဲ့လေးငါးယောက်စုပြီးတော့သွားကြဒီလိုပြောပြီးတခြားကိစ္စများကိုသာပြောဆိုနေကြတယ်ညချင်ရောက်တော့ရွာပြင်မှာမွေတွန်တန်တွေကြားနေရလို့ဓာလန်လေးများတွေကိုကန်ဆောင်ကလူငါးယောက်များရွာပြင်ကိုထွက်ခဲ့ကြတယ်ရွာပြင်မှာအမျိုးသမီးတယောက်မှရွာဘက်ကိုစိမ့်တောက်တောက်မျက်လုံးများဖြင့်ကြည့်နေပါတယ်တတိထားကြဟဲ့မွေတွန်တန်းကတော်တော်ကျဲတယ်။အီယာမမွေကြီးဖြစ်မယ်ထင်တယ်။မိုးဆိုးပါကြော်စီမှာသတိပေးစကားပြောလိုက်ပြီး
မီတော့များပြေးပြီးဝဲရကိုခဲခံနေပါတယ်တပြေးပြေးနဲ့မွေးတွန်တန်းနေနေတဲ့နေလာတယ်ရွာသားတွေလည်းတတိဝရိယပြဆက်ရှောင်းလာရမွေးတွန်တန်းကရုတ်တရက်တိတ်သွားပြီဟေးနင်တို့ရွာကကောင်းနေငါဥရိပြဆီးသွားတယ်အဲ့အတွက်နင်တို့တရွာလုံးပြန်ပြေးဆက်ရမယ်ရွာသားတွေလည်းနားမလဲဟန်ပြေသူမိမကြီးကိုအံ့ဩတကြီးနဲ့ကြည့်ကြတယ်သူမိမကစပင်းချစ်တလုံးခန့်တိရှေ့လျာပြီးညနေထားကတော့တာအပြည့်ဖြစ်ညလုံးတွေကစိတ်
ော့ကမွေးတွန်းတန်တွေကြားနေရလို့ကျုပ်ကထွက်ကြည့်တာခမရအတွက်အနေရရှိတဲ့ရွာလေးလိုက်ခဲ့အဲ့ဒါငါပဲလေနင်တို့တရွာလုံးကိုတတ်မလို့ငါလိုက်လာတာဟဲ့အစိမ့်အောင်ဝက်ဆက်ဝက်ထားတဲ့မိမကြီးကအဲ့ဒါလိုပြောပြီးခန္ဓာကိုယ်ကိုတပတ်လစ်လိုက်ရာအီယာမမွေးကြီးပြည့်ပြောင်းသွားတယ်ထို့နောက်ပပင်းကြီးခွက်ကရွာသားတွေကိုတိုက်ခိုက်ရန်ပြန်လာတယ်မိုးဆိုးဘကျော်ကဟာနင်းနေနုံနုံမွေးကြီးမဟုတ်ဘူးလင်းနေပြစ်ကြဟိပြစ်ကြဝါရဲ့မိုးဆိုးဘကျော်ကရွာသားတွေကိုတတိပေးပြီးသူကိုယ်တိုင်လက်ဆွဲတော်ဒူးလေးကြီးဖြစ်အလင်းမြန်ပြစ်ခတ်ပါတယ်ရွာသားတွေကလည်းလေးမြနဲ့ဒရက်ဆက်ပြစ်ခတ်ကြတယ်ဒါပေမဲ့အေယာမမွေးကြီးဖို့မပြောစလောက်ပါဘူးမွေးကြီးကရွာသားတယောက်ချင်းစီကိုကြိုက်ဖမ်းပြီးမျိုးချလိုက်တယ်မိုးဆိုးဘကျော်လည်းအချိန်နေမှန်လို့ဖနောင်းနဲ့တင်မှာတသားတဲ့ကြအောင်ပြေးပါတယ်နောက်နေ့မနက်မှာတော့ရွာသူရွာသားအလုံးစုံကြပြီလို့ထင်တယ်မင်းညာကကိစ္စကိုဘကျော်မင်းပြောစမ်းရွာလူကြီးမှအဲ့ဒါလိုပြောလိုက်ရာမိုးဆိုးဘကျော်လည်းမင်းညကအရှိန်ပြေအကြောင်းမပြေသေးသောအတန်နဲ့ကျွတို့ညကမွေးတွန်တန်ကြလို့လူလေး၅ယောက်စုပြီးရွာပြင်ကိုထွက်ကြည့်ကြတယ်။အဲဒီမှာမိမကြီးတယောက်ကသူ့ဥတွေကိုဖြတ်စည်းခဲ့လို့တရွာလုံးပြန်ပေးဆက်ရမယ်လို့ပြောတယ်။ပြီးတော့အီယာမမွေးကြီးဖြစ်ပြောင်းသွားပြီးရွာသားတွေကိုတိုက်ခိုက်ပြီးတော့မျိုးသွားတယ်။ကျုပ်တော်မနေပြေခဲ့လို့လွတ်လာတာ။ဒီလိုရှိန်ပြလိုက်ရာတာထိုးနဲ့ငနေကဘာမှမသိဟန်နဲ့ခေါင်းကုတ်ကတန်တိတ်နေကြတယ်။ရွာလူကြီးကအဲဒီမွေးဥတွေကိုဘသူဖြတ်စည်းခဲ့ရလဲ။မင်းတို့လုံးလုံးတရွာလုံးအသေးဆုံးနေတည်တော့မှာပဲဟဲ့ဘသူတွေဖြက်စီးခဲ့ကြလဲဖြေးကြလဲရွာလူကြီးကဒေါသတကြီးနဲ့မေးပေမဲ့ဘသူစီကမှအသက်မထွက်ပါဘူးရွာလူကြီးကထက်ဆက်မေးတယ်ရွာသူရွာသားတွေတဲကတယောက်ယောက်ဖြက်စီးခဲ့ရင်အခုအချိန်မေဝင်ခံပါတောင်းပန်စရာရှိတာတောင်းပန်ရအောင်လို့ဒီတိုင်းနေတရွာလုံးတည်လိုက်ပဲမွေးဥတွေကိုဖြက်စီးခဲ့တာတာထုနဲ့ငနေပါမရည်ရွယ်ပဲဖြစ်သွားပေမဲ့မွေးမကြီးကအညိုတေးထားလိုက်ပြီးတောင်းပန်နေလို့လဲဘာမှမထူဘူးမလမကမှာပိတ်ဖြူဝတ်ထားတဲ့လူငယ်နှစ်ယောက်ကဝင်ပြောပါရယ်ရွာသူရွာသားအကြီးကထိုလူငယ်များထံရောက်သွားတယ်ရွာလူကြီးကမင်းတို့ကဘသူတွေလဲမင်းတို့ကိုဒီရွာမှာတကားမှမမြင်ဘူးပါဦးကျွတ်တူကနေလဲပြီးတော့အထိတ်ထန်ဝင်နေပြီးတော့ခုနှစ်ရက်သားသမီးတွေကိုကူညီကဲတင်နေတဲ့သူတွေပါဒါဆိုရင်မင်းတို့ပြောတာအမှန်တွေလားတာထုနဲ့ငနေမွေးဥတွေကိုဖျက်ဆီးခဲ့တာမင်းတို့ဆိုအဲ့ဒါဟုတ်လားရွာလူကြီးစကားမှာဒေါသတန်ပါနေတယ်တာထုနဲ့ငနေလဲလိန်ညာမနေတော့ပဲဟုတ်ဟုတ်ပါတယ်တကြီးကျွတ်တော့မရည်ရွယ်ပဲဖြစ်သွားခဲ့တာပါအခုလို့ဖြစ်မယ်မသိလို့ပါအေးမင်းတို့မရည်ရွယ်ပဲဖြစ်ခဲ့ပေမဲ့အခုရွာသားတွေတေးတာဘယ်နှယောက်ရှိနေပြီလဲမင်းတို့ကွာကိုနဲ့မဆိုင်တော့သွားပြီးတော့ကင်တွေထိတွေ့ရတယ်လို့ကျွတ်တော့လည်းဥတွေကအရန်ကြီးတာနဲ့ကင်ကြီးတာပါလက်ချော်ပြီးပြုတ်ကြသွားတာပါမွေးဥတွေမှန်တေးရမကင်ပါဘူးအခုကဘာကွာမိုးချိုးပြစ်တာကိုထမ်းလျက်နဲ့ကာမလို့လားအခုအဲ့ဒီကိစ္စဘယ်လိုလုပ်မလဲမင်းတို့ကိုရွာပြန်မှာမွေးစားကျွေးပြီးတော့အသေးခံခိုင်းရမလားဟမ်ငနီစကားမဆုံးရင်ရွာလူကြီးကဝင်ပြီးတော့ပိတ်ဟောက်လိုက်ပါတယ်အနီနဲ့တာထူလဲမျက်နှာငယ်လေးတွေနဲ့ကျွတ်တို့ကမွေးစားမကြွေးပါနဲ့ဗျာကျွတ်တို့တောင်းပန်ပါတယ်တကြီးရေမလုပ်ပါနဲ့အဲ့ဒါလိုမှမလုပ်ရင်ငါတို့တရွာလုံးသိရနိုင်မယ်တခြားနီးလဲမရှိဘူးကတကြီးကအဲ့ဒါလိုပြောလိုက်ရာလူငယ်နှစ်ယောက်ထဲမှာတယောက်ကတခြားနီးလဲရှိပါတယ်တခုတော့ရှိတယ်တာထူနဲ့ငနီကိုရာတက်ပန်သာသနာဘောင်ကိုဝင်ပြီးတော့တရားအထုတ်ခိုင်းရမယ်မင်းတို့နာမည်ကဘလို့ခေါ်လဲတခြားနီးလဲဆိုတာကဘလို့နီးလဲကျုပ်နာမည်ကရှိခဲ့ပါသူ့နာမည်ကထင်ပေါ်ပါတခြားနီးလဲကကျုပ်တို့ဘာသာပဲဖြည့်ရှင်းလိုက်မယ်ကျုပ်ပြောတာကိုလက်ခံရင်ပေါ့မောင်ရီခဲကအဲ့ဒါလိုပြောလိုက်ရောရွာတကြီးကတာထုနဲ့ငနီကိုကြည့်ကတာထုနဲ့ငနီမင်းတို့သာသနာဘောင်ကိုဝင်ပြီးတရားအားထုတ်မှလားအသိခံမှလားရွာလူကြီးကပြက်ပြက်တသားမေးလိုက်ရောတာထုနဲ့ငနီလဲပြက်ပြက်တလဲနဲ့ကျုပ်တို့မသိချင်ဘူးတရားအားထုတ်မယ်သူတို့ပြောတာကိုလက်ခံလိုက်ပါတကြီးကဲကြားတဲ့အတိုင်းပဲမောင်းရီကဲမင်းတို့ဖြည့်ရှင်းနိုင်တာသိကြပါရဲ့နော်သိကြပါရဲ့ခမရတို့ရွာသားတွေတဲကတတိကောင်းတဲ့လူ၃ယောက်လောက်ကိုညကြရင်ကျွတ်တို့နဲ့ထည့်ပေးပါမျက်မြင်ဖြစ်အောင်လုပ်ပါရတယ်ညကြရင်ရွာသား၃ယောက်ထည့်ပေးမယ်တခြားဘာလို့သေးလဲမလို့ပါဘူးလောလောဆယ်ကျွတ်တို့ကိုဇရက်ရှိတဲ့နေရာလေးကိုညွှန်ပြပေးပါလားဒုရွာမှာဇရက်မရှိဘူးနားကျဲကျော့အိမ်မှာနားလို့ရပါတယ်ဟော့ဟူကတဲတဲမှာလည်းနားလို့ရတယ်ဒါဆိုရင်လည်းကျေးဇူးပါတခြားကိစ္စမရှိတော့ရင်ရွာသားတွေကိုပြန်ခိုင်းလိုက်ပါတော့တာထုနဲ့ငနီကိုဒီမှာပဲနေခိုင်းလိုက်ပါကဲ
ရှာသူရသားတွေပြန်လို့ရပြီဟိုနကမင်းတို့တနေ့ကုန်ထိတ်တွန်းခံမယ်ဒီလိုပြောပြီးတော့ထိတ်တွန်းခတ်ထားလိုက်ပါတယ်အောင်ရည်ငယ်နဲ့ထင်ပေါ်လေတဲတဲ့ဝင်ကနားနေလိုက်တယ်နင်းလေရောက်တော့တကြီးကစားစရာထမင်းဟင်းတွေကိုပို့ပေးတယ်ထို့နောက်အတူရောကအတက်ငငယ်နဲ့ဒီလိုကိစ္စတွေဖြစ်ရှင်းနိုင်နေဆိုတာချုပ်ပြမယုံနိုင်ဘူးအတိတ်ဘဝကရေစပ်ပါလို့လာကူညီတာလို့ပဲမှတ်လိုက်ပါဗျာကျွတ်တို့လည
ည်အထိပ်ပေါ့ရွာလူကြီးကဒီလိုပြောလိုက်ရာမောင်ရေခဲကတစုံတစ်ခုကိုစဉ်းစားပြီးနောက်ကောင်းပြီလေကျုပ်တို့အဲ့ဒီအထိနေပေးပါမယ်အခုတော့ထမင်းစားပြီးရင်ပြင်ဆင်စရာရှိရာပြင်ဆင်မှုလိုသေးတယ်ဒီညအတွက်ဟုတ်ပါပြီကျုပ်အလိုက်မသိတယ်လို့ဖြစ်သွားတယ်ကဲကျုပ်အိမ်ပေါ်တက်လာအောင်မယ်တကြီးကအဲ့ဒါလို့ပြောပြီးတဲထဲမှာထွက်သွားတယ်မောင်ရေခဲကထင်ပေါ့ထင်ပေါ်ဒီကိစ္စကိုမင်းဘယ်လိုလုပ်မယ်လို့စဉ်းစားထားလဲမင်းမအကျန်ရှိလားမေတ္တာနဲ့ပြောရမှာပေါ့မရရင်အကျန်နည်းသုံးရမယ်ထင်တယ်ကျွန်တော်လုပ်နိုင်ပါတယ်မင်းကဘယ်လိုလုပ်ဖို့စဉ်းစားထားလဲနဂါမွန်အင်းကိုသုံးမယ်လေဒါဆိုရင်အေးစေးနိုင်ပါတယ်သူကနတ်မွေမိစ္ဆာမျိုးနွယ်ကလေအစွမ်းတက်တီကြီးမာတယ်မဟုတ်ဘူးထင်ပေါ်နဂါမွန်အင်းကိုမသုံးသင့်ဘူးသူ့အသက်ထိခိုက်နိုင်တယ်ငါတို့လောကတစ်ဖက်သူရဲ့အသက်ကိုသေစေလောက်အောင်မလုပ်ရဘူးဒါဆိုတခြားနည်းလမ်းသုံးမယ်လေဆရာမွေချောက်အင်းကိုတော်ပြီသူ့တရားချရမှာပေါ့အဲ့လိုပဲလုပ်ရတာပေါ့လူအပ်တဲ့အင်းတွေကိုအသိဉာဏ်ထားငါတရားထိုင်လာအောင်မယ်ဟုတ်ကဲ့ဆရာကျွန်တော်စီစဉ်ထားပါမယ်ထင်ပေါ်ကအဲ့ဒါလိုပြန်ပြလိုက်ရမောင်ရီကလေးတရားထိုင်နေလိုက်တယ်ထင်ပေါ်ကလူအပ်တဲ့အင်းတွေကိုအစင်သေးပြုတ်လုထားတယ်ညနေဆောင်တော့ရွာသား၃ယောက်ရောက်လာပြီဒီညကျုပ်တို့လိုက်မှာပါဒီကဆရာလေးတွေနဲ့ဟုတ်ပြီကျွန်တော်ဆရာတရားထိုင်နေလို့ခဏစောင့်ကြပါအောင်အလုတ်ကညကြမှာစမယ်ထင်တယ်တခြားဘာတွေလိုအပ်သေးလဲကျွတ်တို့ဘာကူညီရမလဲဆရာလေးအားမနာပါနဲ့နော်ရတယ်ဗျအခုလို့ခေါ်တာကလည်းကျွန်တော်တို့ဒီကိစ္စကိုဖြေရှင်းနေဆိုတာမျက်မြင်သက်သေအနည်းနဲ့ပါဟုတ်ပြီဒါဆိုရင်ကျွတ်တို့အပြင်ကပဲစောင့်မယ်ဒီလိုပြောပြီးတော့အပြင်ထွက်သွားတယ်ညနေမှောင်လာတဲ့အမျှလေချမ်းတွေလည်းတဖြည်းဖြည်းတိုက်ခတ်လာပါတယ်ရေကလေးတရားထိုင်ဖြုတ်လိုက်ပြီးထင်ပေါ်မင်းကရွာတောင်၄တောင်စီမှာအကာအကွယ်အင်းကိုမြုပ်ထားပါပြီးရနဲ့ရွာလယ်မှာတံပြန်အင်းကိုမြုပ်ထားပါဒီညချင်းနေတော်တော်ဆိုးဆိုးဖြစ်နိုင်ချေရှိတယ်တေချာလုံးတော့ထင်ပေါ်အမြန်ပြီးဖို့လိုတယ်ဟုတ်ကဲ့ဆရာကျွန်တော်တေချာလုံးလိုက်ပါမယ်တခြားဘာတွေလုပ်ဖို့လိုသေးလဲရွာတဲကလူတွေကိုအိမ်ပြင်မထွက်ဖို့မှားထားလိုက်ငွေမိတ်စာကအင်းတွေမြုံမပြီးခင်မှာရွာသားတွေကိုညှို့ပြီးခေါ်နိုင်တယ်အခုချက်ချင်းလုပ်တော့ဟုတ်ဆရာကျွန်တော်ခုပဲအင်းလိုက်မြုံရင်ရွာသားတွေကိုစော်အောလိုက်ပါမယ်ကောင်းတယ်ထင်ပေါ်ကဲအချိန်ကျပြီအခုလုပ်တော့မောင်ရီကလည်းအဲ့ဒါလိုပြောလိုက်ရန်ထင်ပေါ်လည်းရွာသားများနဲ့တူထွက်သွားကရွာသူရွာသားတွေကိုအိမ်ပြင်မထွက်ဖို့အော်ပြောရင်ရွာတောင်တွေမှာအင်းလိုက်မြုပ်ကြပါတယ်။ထင်ပေါ်လေရွာတောင်၃တောင်မှာအင်းမြုပ်ပြီးနောက်ဆုံးတောက်အရောက်မှာအရင်မဲမဲတွေကလေပေါ်မှာအလင်းမြန်ပြေးလာတယ်။ထင်ပေါ်လေအင်းနဲ့ပြစ်လိုက်ရထိုအရင်မဲတွေအနောက်ကိုပြန်ပြေးသွားပါတယ်။ထင်ပေါ်လေအချိန်မဆွဲပဲမြေကြီးဦးတူကအင်းကိုမြုပ်လိုက်တယ်။ထို့နောက်အင်းတို့ကာရာရွတ်လိုက်ရအင်းမြုပ်ထားတဲ့နေရာမှာဝင်ရောက်အလင်းတန်းလေးများထွက်ပေါ်လာပြီးတခြားတောက်ပတ်စီကိုတွေ့တန်းသွားပါတယ်။ထိုနောက်ရွာလေးကိုပြန်လာပြီးတံပြန်အင်းကိုမြုပ်ထားလိုက်ပါတယ်။ထင်ပေါ်လေလှုပ်ဆရာများပြီးစီးသွားတာကြောင့်ဆရာဖြစ်သူထံကိုပြန်လာခဲ့တယ်။မောင်ရီကဲကထင်ပေါ်ကိုအချိန်လေးကတော်တော်ဆိုးမှလာရွာပြင်သွားကြရအောင်။မွေးတွန်တန်တွေကြားရပြီ။ဟုတ်ဆရာရွာပြင်သွားကြတာပေါ့။ဒီလိုပြောပြီး၅ယောက်သားရွာပြင်ကိုထွက်လာခဲ့လိုက်တယ်။မောင်ရီကဲကရွာသားတွေကရွာစည်းထဲမှာပဲနေပါ။ကျွတ်တို့လှုပ်တာကိုကြည့်နေပါ။ဘာဖြစ်ဖြစ်ကြောက်ပြီးတော့မပြေးပါနဲ့။ဘာမှမဖြစ်စရာပါဘူးကျုပ်အားမခံပါရဲဒီလိုပြောပြီးတော့အဝေးကိုလှမ်းကြည့်နေပါတယ်မောင်ရီကဲကြည့်နေတဲ့နေရာမှာအေးရမမိုးနှံကြီးတကောင်လှင်မြစွာရောက်ရှိလာပြီးမိမတူအသွင်ပြောင်းကဆရာကဒီကရွာကလူတွေကိုကောက်ွယ်ပေးနေရတည်ရဲ့ဒီကိစ္စကိုဆရာလေးတို့ဝန်မပိုင်ကောင်းပဲမဟုတ်သေးပါဘူးအတည့်ရဥတွေကိုရွာကလူတွေကမရည်ရွယ်ပဲကင်မရင်ဖြတ်စည်းတယ်လို့ဖြတ်သွားတာတင်မြတ်တာထားပြီးခွန့်လွတ်ပေးဖို့တောင်းဆိုချင်ပါတယ်ဒီမှာဆရာဆရာကိုယူသေးလေးစားလို့ဒီကိစ္စမှာဝင်မပါဖို့လာတရိပ်ပေးတာကျွန်ုပ်ဒီရွာကိုဒီညအပြီးဖြောက်ပြက်ပြက်မှာဆရာတို့ဝင်မပါပါနဲ့တင်းကိုကျုပ်ကမေတ္တာထားပြီးခွင့်လွတ်ပေးဖို့မေတ္တာရက်ခံနေရပါတင်းကဇွလွန်ရင်တော့ကျုပ်ကမရရအောင်တားရမှာပဲတင်းခွင့်လွတ်လိုက်ပါလုံးဝခွင့်မလွတ်နိုင်ပါဘူးဆရာပါဝင်ပါနေဆရာကိုပါတက်ရလိမ့်မယ်ဆရာဝင်မပါချင်ပါနဲ့သူမိမဒီစကားကတပြေးပြေးမှကြောလာပြီးမောင်ရီခဲကိုပဲအမိန့်ပေးနေတယ်မောင်ရီခဲကကျွတ်တို့ကဒီပညာကိုသင်ထားတဲ့ရည်ရွယ်ချက်ကခொနည်းရဲ့တားသမီးတွေကိုကူညီခဲ့တယ်မို့ပါဒါဆိုလဲဆရာကိုနောက်ဆုံးအနေနဲ့တတိပေးမယ်ဒီကိစ္စကိုဝင်မပါပါနဲ့ဝင်ပါနေရင်ကျွန်တော်အဆိုးမဆိုးပါနဲ့ဒ
但是因邓元国闹下楼下的了，因三进来吧哦。王爷个阿的路表来呀，土美马几个来每帮边边打个，顾客那个回来比不边唱个，不是嘛？阿公为面边冒的，李冠英阿算账，阿公为面是什么单位一等的吧嘞？为嘛只来三度个顾王面投币，耍顾土跑的，天宝庙台因为个阿林德面包拉币。陈世友路耍过家人查话哩，过把梅瑞家来是一阵土炮里呀，刚别多呀啦子，刚别多嘞梅瑞家，刚么把位十多里呀，是那天然的别家多家嘞，为外面工作呢，为嘛几个是个呢二来呀，我刚他妈阿妈面出来比，耍是个没偏没把哩，为嘛几毛来点没上交，别嘛这边的拆迁又能超地多话哩，这边耍是个没多难毛。毛衣开个，阿古罗萨大人对面踢开那件衣领没？第四位个变毛毛不？等来上来着。毛衣开个阿德罗表来呀，为嘛几个毛衣开罗个米片手底也冇得？阿等少年听报个单边影片加他来呀，为嘛几冇来着米瑞个？身上么周围一阵那边老边来大讲，为嘛几个变踢大嘞？毛衣开个，等搞么麻烦你了？等我叫老张表没？等困了么啦？那明天凌晨俺能干么啦？哦，是啊，不露白表表，只能干了啥子呀？里面，只能那么少奶么？他说来等算我特别急忙，叫困表表嘞，等不老去算奶么嘞？毛衣给个阿德露表来呀？为嘛几个毛衣给那钱包裹，十八元十五都拉巴嘞？毛衣给嘞每张银片片来呀？银牙包片在大背，需要阿林丹面加拉讲，为嘛几个潘教练大片卡，留一段表多嘞？毛衣给个。等我走库，那门子里是不来路呀嘞？他们没等我，别站里没看这件路，你站下看的呀？等俺那么看么？起码是呀，是呀，老件路老路呀嘞。咱那个地方个人偏西边没？铁路表面了，水杨州面个安内上来呀？水杨州里偏到大嘞？头脑忙一个路程个周围那边嘞？提着干嘛？那个没那么地位嘛来要那边？没，我也没啥嘛。等俺俺是呀，个人先表你完了，等他对不打偏差。这路表面那家子短片讲，为嘛几个拆开着嘞？为嘛今年那家面的密码，看那个这么挂喇叭不？这家为嘛几个变来一百倍？那家面的密码变来拆开来吧嘞？那家面的密码为嘛几个一百拆呀嘛？我看那个三张来呀？那家这个面讲，为嘛几张呀面算呀谁多话嘞？那家面的密码为嘛几个看过？那家密片冒烟烟，我在阿那边那点等着顾客，先生。等侬那样子弄，铁路实在难行，阿达这边送上下来没？路一段表长生，阿达办什么贸易给撇撇？那个呢，回来路一段表短来家嘞，头脑是给个没马子哦。等得查起查吧，等屋里个刚报来啦，没报来啦，得查起查吧。铁路表为了配了外国水果周边偏来样，十万的人连带的苦人嘛，首先表你的路，压的苦个表你嘞。头脑没马子个独套查来比，真有多大了？路一段面上得开门呗，四下过来上路开门呗，没江西一招来江西门呗，咱那个南门子里站一男接一男嘛，四下得包吧，每个面打谁叫马给拉呗，给啥的苦上月照门送人，过马是你的娘孙的身体吧，好给吧四下，咱那个困了皮吧，咱那个困了皮大吧，老送人一边马里没走路没咬你吧，阿姑登路也端来马呗，毛衣给个阿的路标来呀。为嘛几个来毛衣给我兄弟别个？每个人表俺托尼阿妈穿挂大把嘞。那个们都没地位嘛那个？是阿母阿的老少辈辈困了被你啊？没没啥说啦，各地地也都么好不？阿姑老家过来为过年老几做阵嘛嘞？都过少辈的说啥个嘞？没拿钱谁见了吧？你打地打算阿姐妈什么好啦？是阿你打的阿个姐妈哪把嘞？是阿看对你们家的阿路哪位过年了吧？那个们都没过平安时节呗？哥哥，那个面的面毛里呢是个表来哦，听不，俺端那边哦。铁路表面毛衣给俺耍了一个混端嘞，耍大了个嘞毛衣给拿过来端加把嘞。那个面的面个，毛里听不让别人找生病，路标机骗你吧哟，吃都是在瑞祥那边啦。妈妈对瑞个嘞，只那个西安那边不端你那里，别个吃都是在西安嘛嘞。好吧，乖乖，妈妈个啥了吧？毛里路提耍大那要等俺回别的提，你也没毛啦。好的妈妈，把路来边。说，这边水果是阿姨给是阿伯，阿路站老伯，妈妈路水果来阿娘喂喂吧。妈妈边了没？真包过你眼里的，把阿娘个 baby 边端来。
Tim Bolles and Pietugo Pia Elaya. Ta a po tight debatam yawe. Dago muma jambi a lulo yama. Kong jame a yago weyame. Taso in saya toa yamala. Tam mubalu pia malaysia. Tenomati loba. Tim Boga me la beme. Mangi gaga bahama piame pibe. Nyalonso make a daya tiny light day. Long name and maro. Mangi gaga. Wisa go lay the long sago. Shadam yago be light day. Tiama alu a jija luyame. The child thing and which end to miagole thing and whippy me. Ting we rega gong jazzy a drubba. Do you are a luji be nami he? Mangi gay a ludan be with mujang. Shadu jadariga want that I am pip your jarry. Tony Maro saying the yam yan loga. Shadu yada the show mute be. Lu a dari with ten jarry. Tony yama. Say ya, say ya ye gay la bow. Jogu papiani limit to laji be bow. To go to let dine gong and sound yellow bow. Sheji do piani bury jada the ujao. Timboga de bien chaga. Genosia de ya tiny papillole. Tiloba. Jogu nyanigriga. Mumma pianira. Sosoga jo me pian shaguro ta donja norabe. Tiyoye a lugo piamelule pioni. Ha. Tasso is a yago sound in lome piapo. Geno like him mekanasa. Timbole pia utaiga say a pietu utai be. Say tema quen down like day. Tuna say lo e lega. La dame. Pebele. Tibeba say ya. A good day do ye than ye piani lobby. Tilu bioga shigani a linia dore. Can I shall be de a car in shima yaka? Di e masia. A tema janibi. La basia. Tu la janibi. Timbole. Engo ion saibi jilaya. No ma da zonta kugo ye yo lite. Balumeza. Now by ma timbose and pituma babe. Balumeza go balloon name be. A juza ka papia mlesora samyo nasa maono. A gulumio abi nasa ne to a lejizum yaji de marishin.